အားလုံးပဲမင်္ဂလာပါအင်ဂျင်မြေ education မှာယနေ့တင်ကြမယ့်တင်ကြားရေးလမ်းစဉ်ကတော့ G5 တင်ယူအခန်းနှစ်ရဲ့လမ်းစဉ်7ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်14ကိုလေ့လာလိုက်ရအောင်ပါပီထန်သော5မွေးကံငယ်အတွင်းနဲ့ဝင်ဆက်မြရေတုတဲကိုကုဘစင်တီမီတာဖြင့်ရှာပါလိုချင်တာဒီဆရာတို့ကရေတုတဲကိုလိုချင်တာပါရေရဲ့တုတဲကိုဆရာတို့ကကုဘစင်တီမီတာနဲ့ပြခိုင်းတာပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့ကဝင်ဆက်မြရေရဲ့တူတွေကိုလိုချင်ရင်အဲ့ဒီ၅မွေးကံရဲ့အချင်းဝင်ကိုဆရာတို့သိရပါမယ်။အရင်သင်ခန်းစာမှာသင်ကြားပြီးသားပါ။၅မွေးကံရဲ့အချင်းဝင်သိပြီဆိုတာနဲ့ဆရာတို့ကရေရဲ့တူတွေကအလိုလိုရလာပါပြီ။ဒါဆိုရင်ဆရာတို့လိုချင်တဲ့ကုဘစင်တီမီတာလေးထွက်လာပါလိမ့်။ထို့ကြောင့်ဆရာတို့ကတွက်တဲ့အခါမှာ၅မွေးကံအတွင်းဝင်ဆက်မြရေဤတူတွေရေတူတွေညီမြချင်းဆရာတို့ဒူတွေကိုလိုချင်နိုင်ဆရာတို့ကပုံသေးနည်းနှမျိုးရှိပါတယ်။ဘောင်းမန်စတူကန်တုံးဤဒူတွေရှိတယ်။ကုဘတုံးရဲ့ဒူတွေရှိတယ်။ဒီမှာဆရာတို့ကအနားဆောင်နေမညီတိအတွက်ဆရာတို့ကဘောင်းမန်စတူကန်တုံးမှာဒါကြောင့်တုံးတဲ့ခါမှာအလျားအမြောက်အနံအမြောက်အမြင်ပဲဖြစ်ပါတယ်။ဒါဆိုရင်ဆရာတို့ကရေးလိုက်ပါပြီ။ငါးမွေးကံငယ်အတွင်းဝင်ဆက်မြရေဒူတွေကိုလိုချင်ဆရာတို့ကအလျားအမြောက်အနံအမြောက်အမြင်ပဲဖြစ်ပါတယ်။အလျားတန်ဖိုးကိုကြည့်တဲ့အခါမှာအလျားတန်ဖိုးသည်50စင်တီမီတာပါဒါကြောင့်ဆရာတို့က50ထည့်လိုက်ပါတယ်အနံဘလောက်လဲဆိုရင်အနံကဆရာတို့က20စင်တီမီတာပဲဖြစ်ပါအမြင့်ဘလောက်လဲဆိုရင်ဆရာတို့ကအမြင့်က25စင်တီမီတာပဲဖြစ်ပါတယ်အဲဒါရလာတဲ့တန်ဖိုးအလုံးဆရာတို့မြှောက်လိုက်ပါမယ်ရလာတော့ရေဒုတွေသည်2500ပဲဖြစ်ပါတယ်ဒုတွေလို့ပြောသည့်အတွက်ဆရာတို့ကကုဘထည့်ရပါမယ်ပုစာကစင်တီမီတာနဲ့ပေးထားသည့်အတွက်ဆရာတို့ကကုဘစင်တီမီတာလို့တက်လိုက်ရင်ရပါပြီဒါကဆရာတို့ပထမမေးချက်ပြီးမြောက်သွားပါပြီပထမမေးချက်ကအဲ့ဒီ၅မွေးကံငယ်အတွင်းမှာဝင်ဆက်မဲ့ရေဒုတွေကိုကုဘစင်တီမီတာနဲ့ပြခိုင်းတာပါဆရာတို့ကုဘစင်တီမီတာနဲ့ပြပြီးပါပြီနောက်တစ်ခါဆရာတို့ကလီတာဖြင့်လေရှာပါလို့ပု္ပ္ပာကပြောထားပါတယ်ဒါဆိုရင်ဆရာတို့ကရလာတဲ့ကုဘစင်တီမီတာကနေဆရာတို့ကလီတာပြောင်းလဲပြရမှာပဲဖြစ်ပါတယ်ဒါကြောင့်ဆရာတို့ကုဘစင်တီမီတာနဲ့လီတာရဲ့ဆက်သွယ်ချက်ရှိပါတယ်တလီတာသည်ဆရာတို့က1000ကုဘစင်တီမီတာနဲ့ညီမျှပါတယ်လီတာကိုလိုချင်လို့လက်ရာဘက်မှာထားပြလိုက်တာပဲဖြစ်ပါတယ်equation လို့ပြောသည့်အတွက်ဆရာတို့ကြိုင်နေတတ်တယ်လို့နေရာလဲလို့ရပါတယ်ဒီမှာဆိုရင်ဆရာတို့ကလိုချင်တာကလီတာပါဒါကြောင့်ဆရာတို့ကလီတာကိုလက်ရဘက်မှာထားပေးပါတယ်1000ကုဘစင်တီမီတာသည်တလီတာနဲ့ညီမျှမယ်ဆိုရင်2500ကုဘစင်တီမီတာသည်ဘလောက်လီတာနဲ့ညီမျှမလဲဒါဆိုရင်ဆရာတို့ကတွက်ချက်လို့ရပါပြီဆရာတို့လိုချင်တာသည်2500ကုဘစင်တီမီတာရဲ့လီတာရဲ့အတွက်ကိုလိုချင်တာပဲဖြစ်ပါတယ်ပြောချပြီးသားပါကုဘစင်တီမီတာကနေဆရာတို့လီတာကိုပြောင်းလဲခြင်းနဲ့ဆိုရင်1000နဲ့စားပြရမှာပဲဖြစ်ပါတယ်လီတာကနေကုဘစင်တီမီတာကိုပြောင်းမယ်ဆိုရင်တော့1000နဲ့မြှောက်ပြရပါတယ်ရလာတော့2500ကုဘစင်တီမီတာကို1000နဲ့စားပြလိုက်ရင်ဆရာတို့လိုချင်တဲ့လီတာရေအတွက်ရပါပြီဆရာတို့လိုချင်တဲ့လီတာတန်ဖိုးရပါပြီဒါဆိုရင်ဆရာတို့ကဒီမှာ3လုံးကြည်သွားပါမယ်။ဒါဆိုရင်ဆရာတို့ရလာတာဒီ25လီတာပဲဖြစ်ပါတယ်။အားလုံးပု္ပ္ပာနံပါတ်10ရှင်းလင်းချက်ကိုနားလည်မယ်ထင်ပါတယ်။ဆရာတို့ကပထမဥစွာကုဘစင်တီမီတာရှာရပါမယ်။ရေဒုတွေကိုကုဘစင်တီမီတာနဲ့ရှာပေးရမှာဖြစ်ပါတယ်။ရလာတဲ့ကုဘစင်တီမီတာကိုလီတာနဲ့ပြခိုင်းသည့်အတွက်ဆရာတို့ကကုဘစင်တီမီတာကနေလီတာကိုပြန်ပြောင်းလဲပြရမှာပဲဖြစ်ပါတယ်။ယနေ့သင်ကြားခဲ့တဲ့ပု္ပ္ပာနံပါတ်10ရဲ့ရှင်းလင်းချက်ကိုနားလည်မယ်လို့ထင်ပါတယ်။ဆရာတို့ကနံပါတ်10ရရင်နံပါတ်11လည်းရပါမယ်။နံပါတ်10နဲ့နံပါတ်11ကတပုံစံလေးပါပဲ20အတူတူပါပဲ။ဒီမှာဆိုရင်လည်းနံပါတ်11ကပီတာတော့ဂျီတိုင်းကြီးအတွင်ဝင်ဆက်မြေရေဒုတွေကိုကုဘစင်တီမီတာနဲ့ဖော်ပြခိုင်းပါတယ်။ပြီးရင်လီတာနဲ့လည်းရှာခိုင်းပါတယ်။နှစ်မျိုးရှာပြရမှာပါ။နံပါတ်10နီးတူတွက်သွားလို့ရပါတယ်တပုံစံလေးပါဆရာတို့ကဒါကြောင့်ဒီပု္ပ္ပာနံပါတ် 11 ကိုဆရာကသင်ခန်းစာရဲ့ခမမှာလင်းလေးချပေးထားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေကြပါစီဗျာ